不一旦成为真的差不多。Hi, Alung Mei Minglaba Khmer. Jono aku di nyanyi bayang terin dulu di jono desa Tomah Pipai, no. Okay, ini zon jono di Mountor di dah tanah jono skamnya Alung Gu. Yakhi tak temeroga tempe lay bi, no. Ei temeroga tempe lay bi so terin lay jono salai, no. Ayo di mana Gusheli tin harap, no. Dah rap. Gusheli tin harap ini dah lihat bau jawa, no. Di mana tanah jono kare sekong sih tepu yang ngaji kan le. Yeni masalah tahun ye, nene senai kan cintu ini. Lene cahnya kejang kain lontar terin ini mati ya di le. Toto le saka saku tamengan mipya ni di jama taukhan yidhan ni do telegram channel miyarwe ne jenni nene kore nai ga yaki kita tamaroi layo taikai mugu abha adamya piya le taikai lai lo cha shawu miyazwa ne uya do trapi go mi lo phong a gongdo mi se se duye ne lobi lo yidhara di go duya di wa na goje li yidhara yamai de na skan ting thare pao ni piya ba ne Jenolah terhadap bau ini nih. KMB nih cair sejima tahun sen sis kango KMB juga tiba lagi surat terima pihpai nih. Jemai wanda siapa kau mai nih. Di mana KMB nih malay tahun tapi ambil di sana juga nih. Dahro lion berdiri yang ane tengah lagi pihpai nih. Bu esiwa nih. Bu esiwa tu yang tengah pihpai nih. Di mana soalnya bu esiwa tu ambil kah nih dia pihpai nih pihpai nih. Masuk jauh drone nih. Bu esiwa mah ini jujur nih nih. Okay, di type mana boleh siwa awak na? Belum news di sekarang si tadi ko siung le sudah video find dulu jangan tercelak dulu tuan mah reaction lo jila na. Meme. Boleh tak siwe? Boleh tak siwe? Caya lah kena, caya lah kena. Boleh tak siwe? Kena cakap. จุนโร่ปีดูรูดูเย่โน่ไล่เบอร์ร้อนนี่เนี่ยคุ้มมั้งล่ะแต่มันไม่เข้ากูส่วนยิ่งเสียหน้าสิ่งที่สุดด้วยเนี่ยแต่ว่าปีเสียตัวมันล่ะเนาะจุนโร่ไอ้เชนนี่เนี่ยเล็กตัวเล็กด้วยมาจุนโร่เนี่ยเล็กโอ้จะสกัดเยอะไหมเนาะไอ้เทมาสี่เดียร์ที่โน่ไล่ยี่โมเรียวยูรุสีบูจิโยเนี่ยไอ้เชนมีดีเลยเนาะเชนมีดีเลยเนาะโน่ไล่ยี่โมเรียวยูรุสีโน่ไอ้มาสกัดเนี่ยมาย้อมมาแต่รู้ได้เชนมาเราจุนโร่ว่าเรา โอ้มาพิมพ์มาเมียเราไม่ติดหรอกเนาะเราเนี่ยจุนโร่เฉยไปเลยเฉยมาจุนโร่เสียดมุ่งโลบะจุนโร่จูดูบ้าไปเนาะพิโรซีแล้วนี่นี่ทุนเนี่ยจุนโร่ท้าไปบ้าไหมจุนโร่ไปดีกว่าแกเนาะอากูสกัดเบี้ยวเนี่ยนะจุนโร่ไปเนาะจุนโร่กูเอซีว่าไปเนาะกูมาอยากเนาะปีนไปช่วยโร่มาตัวใหญ่ดีกว่าเนี่ยมาปูจีเนี่ยสกัดเบี้ยวจุนโร่กูมาอยากละช่วยเราตัวเดียวเลยปูจีแต่จะไม่ปูจีแต่จะไม่เนี่ยเนี่ยสินทรัพย์ไปเนาะ
နေချအလင်းမွေးမလားအဲဒါမှမဟုတ်ဘူးဆိုလို့ရှိရင်တလရဲတသားတွေကလုံးသွေးပြီးတော့တက်သွားတဲ့ခါကျမှအဲ့ဒီအချိန်ကာလမှာမိမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကတော့စစ်သောပဲဆိုတာမရှိတော့ဘူးเนาะဒီအချိန်မှာကျွန်တော်တို့စကားကြိုပြောရတာเนาะဘလို့ဆက်ပြီးစဉ်းစားမလဲကျွန်တော်တို့အချိန်နိုင်ယူွက်ပြီးပါမယ်เนาะချိန်နိုင်တကယ်လို့ကျွန်တော်တို့ချက်ဆက်မှုလုပ်ချင်ချင်တယ်ဆိုလို့ရှိရင်အဲ့ဒီဘူကြီးလို့ရဲ့အနာပတ်ပတ်လည်းမှာတော်လာရဲ့တသားတဲ့ဘလို့ဝိုင်းချလိုက်ပြီးတော့အဲတကယ်လို့ဟိုးစားတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဘူကြီးလို့ရဲ့အဲ့ဒီဆက်နာဘတ်ကိုခေါ်ပြလိုက်ပါကျွန်တော်တို့ကဒီမှာနေခဲ့ပြီးတော့အမှစကားချင်းစမှုလုပ်ပြီးတော့ပြောပါမယ်နော်ဘလို့ဆက်ပြီးတော့စဉ်းစားပြီးတော့လုပ်မယ်နည်းနည်းစဉ်းစားလိုက်နော်ဘူကြီးနည်းနည်းစဉ်းစားလိုက်နော်ကျွန်တော်တို့ကတော်လာရဲ့ထဲမှာအခုကတော်ဒီတမတော်သားတွေအားလုံးရရှိခဲ့တော့မှကျွန်တော်တို့ကနုံနုံထွေးထွေးလုံလုံညိုညိုနဲ့ကျွန်တော်တို့ထားပေးရှိတဲ့ဟိုအလစ်ထုံးစံတွေရှိတယ်နော်ဒီလိုရှိရင်လည်းကျွန်တော်တို့ချောင်းတစ်ခွက်တိုက်ပွဲကကြုံလုံခဲ့တဲ့အရာမျိုးကိုယူလို့တွေ့တယ်ဟုတ်လားအဲဘယ်နှယောက်ပဲရရကျွန်တော်တို့ကတို့ရဲ့ဟိုလုံချုံမှုနဲ့နုံထွေးတဲ့နေရာနဲ့အလုတ်အကန်နဲ့နော်ဒီစစ်စစ်နေနေကိုကျွန်တော်တို့တာဝန်ယူပေးပြီးတော့လှုပ်ဆောင်ပေးတာဖြစ်တယ်အဲဒီနေမီမှာပဲဟိုစားကိုလိုခွေယူမလားဒါမှမဟုတ်ဘူးဆိုလို့သွားကြည့်တဲ့ဟိုနိုင်ငံကူးကျင်တာဆိုလို့ရှိရင်ကျွန်တော်တို့အရာအလုံးကိုလက်ခံရဲဝိုးစားပြီးတော့ကြိုးစားပြီးတော့လုပ်ပေးပါမယ်နော်ဒီအချိန်မှာဘူကြီးဘလို့ဆက်ပြီးဆုံးဖြတ်မလဲဆိုတာဘူကြီးနည်းနည်းကျွန်တော်တို့ရဲ့ချိန်ဆမှုလုပ်ပေးပါနော်အနည်းကမှအလုံးတော်လိုက်တက်သားတွေကဝိုင်းလိုက်ပြီးတော့အဲ့ဒါကျွန်တော်တို့ကအခုမှအချိန်တိုင်းရွေးပေးမယ်ကဲဒါတော့ဘူကြီးဆေးဝါးပါနော်စစ်စခန်းကိုမသိမ်းခင်မှာလက်နဲ့ချဖို့တိုက်တွန်းတဲ့စကားပဲဖြစ်ပါရဲ့နော်နိုင်ရွေးအချိန်ပေးထားတယ်ပေါ့နော်အဲ့တော့ဘူကြီးနီမျိုးစင်းတော့ကလည်းရှာရော့စခန်းမှာတော့အဲ့လိုမျိုးအချိန်ပေးတယ်ပေါ့နှစ်နာရီအချိန်ပေးခဲ့တယ်ဒါပေမဲ့သူတို့ကညှဉ်းဆန်းခဲ့တယ်ပေါ့နော်နောက်ပိုင်းမှာတော့ရှာရော့စခန်းတစ်ခုလုံးတိုက်ခိုက်ချင်းပုံခံလိုက်ရတယ်ပေါ့နော်လူအများကြီးလည်းဒီစစ်သားအများကြီးလည်းကြာဆုံးသွားတယ်ပေါ့နော်ဒါတော့ဘူကြီးဆေးဝါးရဲ့ဗီဒီယိုဖြစ်ပါရဲ့နော်
ဟုတ်ပြီကျွန်တော်ထပ်သတင်းတစ်ပုတ်အနေနဲ့အာလူကုံကူးမွနစ်မူရီစေနှိမ့်နေရဆိုကားတဲ့အိန္ဒိယစစ်သင်္ဘောပြမြန်မာပြည်ကိုရောက်ရှိနေပါတယ်ဆိုပြီးမှသတင်းတွေတက်နေပါတယ်နော်အဲ့တော့အိန္ဒိယကလာတာတော့အကောင်းတော့မဟုတ်တော့ဘူးနော်ဒီစစ်ကောင်စီကိုသူတို့လက်နက်ဖြစ်မလားတခါခုထောက်ပံ့ဖို့သူတို့ရောက်လာတာဖြစ်မှာပါနော်အဲ့တော့ဒါလေးတွေသတိထားမှာဖြစ်ပါတယ်ဒါကတော့ဒီအိန္ဒိယရဲ့သင်္ဘောပုံစံဖြစ်ပါတယ်နော်တင်းပေါ်တော့အကြီးကြီးဆိုတော့ဘာတွေပါမလဲတော့မသိဘူးနော်ကုံနေတင်းပေါ်တော့မဟုတ်ဘူးအထဲမှာတော့လက်နက်တွေပါမယ်ထင်ပါတယ်နော်ဒါစစ်တင်းပေါ်တွေဆိုတော့ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုတ်အနေနဲ့ဒီနေ့ကိုတဲ့ရေနံစီ400ခန့်ထွက်တဲ့ရေနံမြေတစ်ခုကို PDF တွေကထိချုပ်လိုက်ပြီပေါ့နော်သတင်းတွေတက်လာတာဖြစ်ပါတယ်တဲ့မကွေးတိုင်းအတွင်းနဲ့နေ့စဉ်ရေနံစီ400ခန့်ထုတ်လုပ်နိုင်သည်တဲ့လက်ဘတ်တို့ရေနံမြေမှာရေရဲများဆုတ်ခွာသွားပြီတဲ့နောက်ရေနံမြေနဲ့နီးဝင်းကျင်ကို PDF ပူပေါင်းတက်များကထိချုပ်လိုက်ကြပါတယ်တဲ့အဲ့တော့အရန်ကောင်းတယ်နော်ဒီရေနံမြေတွေကတကယ်PDF တွေရသွားပြီဆိုတော့ဒီရေနံမြေအားဖြင့်လဲဒီတော်လိုင်းကြီးအတွက်ဝင်ငွေတွေရလာမယ်လို့ယုံကြည်ပါတယ်နော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုတ်အနေနဲ့ကတော့ပါလဲဆိုတော့CDM မော်လမြိုင်တွေနဲ့ CDM ဝန်ထမ်းခံထားမှုဖြင့်ပုဂ္ဂလိကအေးတန်တာဈေးရုံကိုစစ်ကောင်စီကယာယီပိတ်သိမ်းဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ CDM လုတ်တဲ့လူတွေကိုသူ့ရဲ့ဈေးရုံမှာလုတ်ခန့်လို့ပေါ့နော်စစ်ကောင်စီကဈေးရုံတစ်ခုလုံးပိတ်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ဒီမှာတော့3လယာယီပိတ်ထားတယ်လို့ပြောတယ်ပေါ့နော်အေးတန်တာဈေးရုံနဲ့ဒါတော့မတရားလုပ်တဲ့ဟာတွေပေါ့နော်ဒီ CRM လုပ်တဲ့လူတော့တော်တော်ကြောက်နေတဲ့အခြေအနေမှာရှိပါတယ်နော်ဟုတ်ကဲ့နောက်ဆုံးသတင်းတစ်ပုတ်အနေနဲ့ပေါ့နော်ဒီမှာရေဦးမြို့ပေါ်တွင်စစ်တပ်ကစစ်တပ်သားတစ်စုဆောင်ရဲ့9ရက်ဆက်လိုက်လံဖမ်းဆီးမှုကြောင့်ပြည်သူ50ကျော်ဖမ်းဆီးခံထားရပြီးကျေးရွာများကိုစစ်ကြောင်းထိုးကပေါ်တာဆွဲမှုများပြုလုပ်လှုပ်ဆောင်နေပါတယ်တဲ့အဲ့တော့ဒီမှာနော်အားလုံးမြင်တဲ့အတိုင်းပဲနိုင်ငံကြီးကငါနဲ့မဆိုင်ပါဘူးဆိုတဲ့လူတွေပေါ့နော်အခုရောဆိုင်သေးလားပေါ့နော်အခုမိကုန်းနေမိရမယ့်အခြေအနေမှာဖြစ်နေပါပြီနော်ငါနဲ့မဆိုင်ဘူးငါနဲ့မဆိုင်ဘူးလို့နေတဲ့လူတွေအခုကအားလုံးနဲ့ဆိုင်သွားပြီပေါ့နော်နောက်ပြီးတော့သတင်းတစ်ပုတ်မှလည်းကျွန်တော်တွေ့တယ်နော်ဒါဒီမှာတော့ပြောပြတော့ဘူးဒီနန်းစီဒီအမ်ဒီကိုဒီစစ်တပ်တဲတွင်းဖို့ပေါ့နော်လူကြီးစင်းစောက်နေပြီဆိုတဲ့သတင်းလည်းထွက်နေပါတယ်နော်အဲ့တော့အားလုံးကပေါ့နော်နိုင်ငံရေးနဲ့ငါတို့မဆိုင်ပါဘူးဆိုတဲ့လူတွေလည်းအခုချိန်မှာနိုင်ငံရေးကကိုယ့်ရဲ့အိမ်ရှိတကားကိုလာခောက်နေပြီဆိုတာကိုတွေ့နေရတာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ဒီသတင်းတွေတင်ဆက်လုပ်ပြီးမှနောက်ဆုံးဒီနောက်တစ်ခုအနေနဲ့ပါလဲဆိုတော့ဒီကြုံမျိုးမြင့်က TNLA ကပေါ့နော်ဒီမြန်မာထုတ်ကုန်ဒီမြန်မာစစ်ကောင်စီရဲ့ထုတ်ကုန်ပေါ့နော်ဒီမြန်မာပြည်ဟာကို boycott လုပ်ထားတယ်ပေါ့နော်ဒါပေမဲ့လည်းသူ့ရဲ့ဒီခေါင်းဆောင်တွေရဲ့သမီးတွေကဒါတွေတောက်တုံးပြီးမှ online ပေါ်မှာပြန်နေတဲ့ video file ကိုကြုံမျိုးမြင့်ဘယ်လိုပြောထားလဲဆိုတာတစ်ချက်လောက်တွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ပြသစီ TNLA ကိစ္စဆိုတာချမ်းမို့ဗျဟိုပြီးခဲ့တဲ့ကာလရေချာတော့ခင်ဗျားတို့လည်းကြားဘူးကြလိမ့်မယ် TNLA ကထုတ်ပြန်ကြေညာထားတယ်လေစစ်ကောင်စီထုတ်တဲ့ဘီယာတို့အရက်တို့ဘာတို့ညာတို့အဲ့အရာတွေကိုရောင်းချလို့ရှိရင်ထောင်ထဲထည့်မယ်ဘာလို့ပြိမညာလို့ပြိမဒိုင်းရိုက်ပြိဟိုလိုပြိမဒီလိုပြိမပေါ့ညာစသဖြင့်ပြောတာပေါ့မဲကြွေးကြော်ကြီးညာခဲ့တော့ကျွန်တော်တို့ကစဉ်းစားတာပေါ့နော်အော် TNL လို့အုပ်ချုပ်တဲ့နေပြည်တော်မှာတော့မြန်မာဘီယာတို့ဘာတို့တိုက်ကားမြန်မာဘီယာတို့ဘာတို့ညာတို့မရတော့ဘူးပေါ့ဗျာဒီလိုကျွန်တော်ထင်တာအမဲဘယ်ဟုတ်မလို့ TNL ရဲ့ TNL ရဲ့ဒါအမိန်နဲ့ကြီးညာနေတာ TNL တဲကခေါင်းဆောင်တယောက်ကသမီးထင်တယ်ဗျာအဲ့ไอ้မျိုးသမီးอ่ะပြောစရာဖြစ်ကုန်တော့เนาะတတ်နန်နေပါယိုလေးတတ်နန်နေပါကြည့်ရတာဟိုကတော့မဟုတ်ဘူးတနက်ကင်ပြီးတောတိုးနေရတဲ့မျိုးသမီးတော့မဟုတ်ဘူးခုတ်ပုံမရဘူးဘာလို့ဆိုတော့တနက်ကင်တောတိုးနေရရုပ်ကဒီရုပ်မထုတ်ဘူးဆိုတော့ TNL ခေါင်းဆောင်ပိုင်းတယောက်ကသမီးဖြစ်ဖို့များတယ်เนาะသမီးလို့တော့ကျွန်တော်ကြားတယ်ဒါပေမဲ့အတီးမပြုတ်ပါဘူးထားပါတော့เนาะတကောကဲ TNL ခေါင်းဆောင်တယောက်ကသမီးလို့တော့ကြားတယ်သူအဲ့မျိုးသမီးရဲ့မွေးနေ့အတွက်ဆိုပြီးတော့မဲမွေးနေ့ဆိုပြီးတော့မွေးနေ့မှာမြန်မာဘီယာတွေနဲ့ဟိုတွေတော့မဲစစ်တပ်ကထုတ်တဲ့ဟိုကနအဖျော်ရမကာလေးနဲ့ပျော်ပါနေကြတာဗျာအာအပါပြောနေတာဓာတ်ပုံလေးအများကြီးထွက်လာထွက်လာတော့မှ TNL အချက်တွေကွဲကုန်ရောအချက်တွေကွဲကုန်ရော TNL အချက်တွေကွဲကုန်ရောကွဲကုန်တော့ TNL အချက်ကွဲတော့ဝေဖန်ပြီလေမင်းတို့အခုမြို့ကန်ပြည်သူတွေအဲ့ TNL လောက်ချွတ်တဲ့နေပြည်တော်မှာရှိတဲ့ပြည်သူတွေကပေးပြီလေပြောပြီလေမင်းတို့ကစစ်ကောင်စီထုတ်တဲ့ BR plane ကြတော့မင်းတို့ကစစ်ကောင်စီထုတ်တဲ့ဟာတွေမင်းတို့မရောက်အောင်ပေါ့ပြောမင်းတို့ကြတော့တောက်စားပြောပါနေမင်းတို့ဘာတွေလေးပေါ့မေးပြီပေါ့ပြည်သူတွေကမေးဖို့တော့မထုတ်ရဲလို့ဒါအများကြီးမထုတ်ရဲဘူးနည်းနည်းပဲပေါ့ဗျာဟိုလိုလိုဒီလိုပုံလေးတင်ပြီးတော့ကြည့်ပါအောင်ဘာညာလောက်နေပြောတော့TNL ကောင်တွေပြနေပြီဒီမှာမီဒီယာတွေမှာပေါ်လို့ရိုက်နေပြီအဲ့တဲ့နေက TNL ကောင်တွေကိုယ်စကားလည်းကိုမတီးကိုယ်ခရီးလည်းကိုမော်ပြီးတော့ပေါ်လို့ရိုက်နေတော့ထိမ့်လို့မရတာပိုးဆိုးသွားတာသူ့ရဲ့ဟို TNL ကောင်ဆောင်တွေတော့တမီးပါမွေးနေစင်ဖြစ်နေတော့အဲ့ TNL ရဲ့အရာရှိပိုင်းတွေလည်းပါလာပါတယ်ဆိုတော့တွေ့ကြည့်ပေါ့ဗျာအဲ့တော့ထိမ့်လို့မနိုင်ဖြစ်သွားတယ်ဆိုတော့ဖြစ်စဉ်ကလည်းကြည့်ရတာတော့ video ဟိုဖြစ်စဉ်ကလည်း video ပါပါတယ်လို့ပြောတယ်ဖြစ်စဉ်ကလည်းကြည့်ရတာပြီးခဲ့တဲ့28ရက်နေ့ April 28ရက်နေ့ကလို့လည်းတချို့ကပြောတယ်ဗျာဒါပေမဲ့ထားပါတော့ဘယ်နေ့ဘယ်ရက်ဒီအရင်မကြည့်တော့ဘူးနော်ဒါထောက်ထားကတော့သူတို့ဒီလိုလုပ်ခဲ့တယ်ဆိုတာပေါ်သွားတော့เนาะ PT အဲ့တော့ TNL ကဘာလုပ်လဲဆိုတော့ကျွန်တော်တို့ဟိုဒီအရက်ဟိုဟာတောက်တာနဲ့ဒီလိုမျိုးစစ်ကောင်စီထုတ်ပစ္စည်းတွေတုံးတာနဲ့ပတ်သက်ပြီးတော့အရေးယူတယ်ဆိုပြီးတော့တော့ပြည်တယ်ချပါတယ်ဆိုပြီးကြေညာချက်ထုတ်တယ် TNL ရဲ့သူ့ရဲ့ဟို Telegram တို့ Facebook တို့ကနေတရားဝင်ကြေညာတယ်ဘ
လူကျင်လဲဆိုတော့မွေးနေ့ပါတီဘက်တခုမှာတဲ့ TNL အဖွဲ့တွေအားတဲ့တမ်းမြစ်ကတ်တရတဲ့မြန်မာပြည်အောင်တောက်တုံးခဲ့တဲ့အတွက်တဲ့တပ်ဖွဲ့ဝင်ရဲဘော်တွေကိုအပြစ်ပေးရေးယူခဲ့ပါတယ်အဲနော်ပြစ်ပေးရေးယူတယ်တဲ့အဲ့တော့ဒီစစ်တပ်ကဝင်ရလမ်းကြောင်းပြိုလဲအောင်ဆိုတော်တော်ရဲစတဲ့လူတွေပြားဟိုကူကသူ့ဟာသူရတခါတလေမြန်မာပြည်အတောက်ကောက်လို့တောက်တာဖြစ်မှာပေါ့ခင်ဗျာနိုင်ငံခြားသားတော်မြန်မာလာမြန်မာပြည်အကြိုက်တယ်တဲ့ကဲနော်ဒါကျွန်တော်ပေါက်ကပြောရမှာဆိုတော့ဒါ TNL ကသူတို့လုပ်တဲ့ဟာတွေပေါ့နော်ဒီမြန်မာပြည်အောင်ဘွိုက်ကော့လုပ်တယ်ဆိုပြီးတော့သူတို့ရဲ့တာသမီတွေကသုံးဆွဲနေတဲ့ဟာတွေပေါ့နော်အခုချိန်မှာစစ်ကောင်စီဘက်ကပြန်ပြီးတော့ပေါ့နော်ပြောအားရှိသွားတာပေါ့နော်ဟုတ်ပြီဒါနောက်ဆုံးတစ်ပုဒ်အနေနဲ့ပေါ့နော်ကျွန်တော်ကိုစီပြောထားတဲ့ဗီဒီယိုတစ်ချက်လောက်ကြည့်လိုက်အောင်နော်ကိုလင်မျက်နှာကိုအရင်ကြည့်သူများတာသမီပြောတော့မှဆိုရင်ကိုတာသမီမျက်နှာကိုအရင်ကြည့်သူများလင်ကိုဖောက်ပြန်နေတယ်လို့စွတ်စွဲမှဆိုရင်ကိုလင်ရောကိုနဲ့လွဲပြီးတော့အခြားလူနဲ့မအိပ်ဘူးလားဆိုတာကိုအရင်တွေးကဲနော်ဒီမိုကရေစီကလူချင်းဝင်တယ်လို့ရတဲ့သူများမျက်စီကိုမြင်တယ်ကိုမျက်စီကိုမမြင်ကြဘူးသူများအပြစ်ကိုမြင်တယ်ကိုအပြစ်ကိုမမြင်ကြဘူးသူများတကာတွေကိုအပြစ်ရှာတတ်တယ်ကိုအပြစ်ကိုကိုရှာကောင်းမှမတည်ဘူးအဲ့ဒီလူတွေကြောင့်လောကကြီးညစ်ပတ်လာအဲ့ဒီလူတွေကြောင့်လူအတိုင်းဝိုင်းအောက်တန်းကျလာအဲ့ဒီလူတွေကြောင့်ပဲလောကမှာပြဿနာတွေရှုပ်လာလူကျင့်ဝန်နားမလဲလူစည်းကမ်းနားမလဲလူသားတွေလိုက်နာကျင့်သုံးရမယ်တယောက်နဲ့တယောက်ပေါင်းသင်းဆက်ဆံရေးဆိုတာကိုမတိအဲ့တော့ဘာဖြစ်လဲလူပတ်ဝန်းကျင်ညစ်ပတ်တယ်အဲ့ဒါဘာဖြစ်လို့လဲလူအကြောင်းနားမလဲလို့ကဲပြောပြီနော်သိလားလူအကြောင်းနားမလဲတဲ့လူရှိလို့ရှိရင်လူပတ်ဝန်းကျင်မှာစောက်ပြက်တနာတွေများပြီးတော့လူပတ်ဝန်းကျင်ညစ်ပတ်တယ်နော်အဲ့တော့တကယ်ကြည့်ရမှာကကိုယ့်အပြစ်ကိုကြည့်ရမယ်သူများအပြစ်ကကိုယ့်လာမထိခိုက်တည်း၍ကိုအကြောင်းမဟုတ်ရှင်းရှင်းလေးပဲကိုအပြစ်တာကိုနဲ့အရေးကြီးတာသူများကသူများဘာလို့လုပ်အဲ့ဒါကိုအကြောင်းမဟုတ်အဲ့ဒါမဲ့သူများလှုပ်တဲ့အရာဒီကိုမထိခိုက်ဘူးလို့လို့ကိုထိခိုက်တယ်ဆိုရင်ကိုနဲ့ဆိုင်လာပြီအဲ့ဒါဆိုရင်ပြောကိုလည်းမထိခိုက်ဘူးကိုနဲ့မဆိုင်တဲ့အရာတခုကိုပတ်ဝန်းကျင်ကိုလိုက်ပြောမယ်ဆိုရင်မင်းကလူကျင့်ဝန်နားမလဲလေအောက်တန်းသားတယောက်ပဲဖြစ်နေပြီတည်လားပြောတော့ဒီမိုကရေစီလိုချင်တာလူခွင့်ရေးလောက်တော့လူကျင့်ဝန်နားမလဲပဲနဲ့ပြောချင်တာတွေရှောက်ပြောနေကြမယ်ဆိုရင်ဘယ်တော့မှဒီမိုကရေစီနဲ့ထိုက်တန်မှာမဟုတ်ဘူးဒီမိုကရေစီဆိုတာကိုယ့်လက်ထဲကဒုတ်တစ်ခုလွတ်လပ်စွာဟွေရန်ခွင့်ရှိတယ်ဒါပေမဲ့သူများကောင်းကိုတွားထိလို့တော့မရဘူးအဲ့တဘောပဲကိုယ့်ရဲ့လွတ်လပ်ပိုင်ခွင့်လွတ်လပ်စွာပြောခွင့်ရှိတယ်လွတ်လပ်စွာလှုပ်ခွင့်ရှိတယ်နော်ဒါပေမဲ့သူများတကာရဲ့အခွင့်အရေးသူများတကာကိုတွားပြီးတော့ပုတ်ခတ်ဆွဆွဲထိခိုက်လို့တော့မရဘူးအဲ့ဒါဒီမိုကရေစီပဲနော်တခါတည်းကြာရင်ဒုနိုင်ငံလူတွေအရန်စိတ်ပြဖို့ကောင်းတယ်ညှောက်ပေးတဲ့လူတွေတာယာတတ်တယ်ဟုတ်တယ်အပေါင်းသေးမိတ်ဆွေကောင်းဆိုတော့အခွဲခြားတတ်ဘူးလှုပ်တင်လှုပ်ထိုက်တဲ့အလုပ်ဘာမှမသိဘူးကိုပြောတာဟုတ်ကိုအနောက်ကိုမလိုက်လို့ရှိရင်အဲ့လူကမကောင်းတဲ့လူကိုလေကိုအနောက်ကိုလိုက်ပြီးတော့ကိုလေအတိုင်းညှောက်ပေးမယ်ဆိုရင်အဲ့လူဟာလူကောင်းအဲ့တို့တတ်မှတ်ကြတယ်ရွှေရှိတဲ့ဖခင်မှာကိုးကွယ်ခြင်းတို့ရွှေဝစ်ထားတဲ့ကောင်းဆိုရင်အိမ်ဦးငန်းတင်ပြီးတော့ကိုးကွယ်ဖို့လဲဝင်မလေးသက်ကြဘူးတိုင်းနာရဲ့အလူတစ်ခုတွားကြည့်လိုက်နော်ဖာကောင်းပဲဖြစ်နေပါစေလူတက်သမားပဲဖြစ်နေပါစေဒါပေမဲ့ချမ်းသာတဲ့အတိုင်းအဝိုင်းရဆိုရင်အိမ်ဦးငန်းမှာတင်ပြီးတော့အဲ့ခံကြတယ်ဟုတ်တယ်မလားအဲ့ဒါအောက်တန်းစားတွေအလုပ်လူတံဘိုးကိုနားမလဲတဲ့လူတွေရဲ့အလုပ်အဲ့တော့လူမှန်လူတံဘိုးကိုနားလဲရတယ်လူကျင့်ဝန်စောက်ထင်းရတယ်တိလားပါဇက်ဆိုတာစီးစောက်ကြတယ်တဘောပေါက်လားအဲ့တော့သူများကိုလက်ညှိုးတစ်ချောင်းထိုးမယ်ဆိုရင်ကိုယ်လက်ညှိုးကိုကိုပြန်ကြည့်ကိုယ့်ဘက်ကိုဘယ်နှချောင်းထိုးနေတယ်ဆိုတာကဲဒါကတော့ကိုစီရဲ့ဗီဒီယိုလေးဖြစ်ပါရယ်နော်ဟုတ်ကဲ့ကျွန်တော်တင်ဆက်ပေးတဲ့ဗီဒီယိုဒီအားလုံးသတင်းတွေအားလုံးကိုကြည့်ပြီးမှ channel တက်မယ်လို့ယုံကြည်ပါတယ်ခင်ဗျာအစအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ဩဒီနေ့မှာတော့နော်ဟိုဥစိန်ဒီနဲ့ဥပေါ့စီတို့ရဲ့ဗီဒီယိုလည်းတင်ဖို့ရှိပါတယ်နော်သူတို့ live လွှင့်ပြီးတဲ့ဆိုရင်ကျွန်တော်ဒီဗီဒီယိုဒီကနေလည်းပြန်ပြီးတော့တင်ပေးပါမယ်နော်အဲ့တော့ဒီည8နာရီ9နာရီပုံချင်းလောက်ပေါ့နော်ဒီသူတို့ဗီဒီယိုကြည့်ဖို့စောင့်မျှော်ကြပါလို့ကျွန်တော်ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်